မြေဦးတော်လန်ရှိမှာပေါ်ထွက်ခဲ့တဲ့စကလုံးတွေတဲ့ကတစ်ခုကတော့မြို့ပြပျောက်ကြားဆိုတဲ့စကလုံးပဲဖြစ်ပါတယ်။မြေဦးတော်လန်ရှိတနစ်ကျော်အကြာ2022ခုနှစ်ကုန်ပိုင်းမှာတော့တောတောင်တွေမှာခုခံတော်လှန်နေတဲ့ PDF တွေပိုအားကောင်းလာတယ်လို့မြို့ပြပျောက်ကြားဆိုတဲ့စကလုံးလည်းပြည်သူတွေကြားမှာရှင်းပန်းစားလာပါတယ်။တောတောင်တွေရဲ့မှာစစ်ကောင်စီတပ်တွေကိုတိုက်နေတယ်လို့မြို့ကြီးတွေမှာရှိတဲ့စစ်ကောင်စီထောက်တိုင်ရှုံးတွေလူတွေကိုခက်ခက်ခဲခဲတိုက်ခိုက်နေကြသူတွေဟာမြို့ပြပျောက်ကြားတွေပါပဲ။2023နှစ်ကုန်ပိုင်းကိုရောက်လာချိန်မှာတော့မြို့ပြပျောက်ကြားတွေဟာပိုပြီးစနစ်ကျလာပြီးစစ်ကောင်စီရဲ့လက်တံအကိုင်းအခတ်တွေသာမကပဲအဓိကကျတဲ့ထောက်တိုင်ရှိတောက်မြစ်တွေကိုပါရှင်းလင်းနိုင်လာတာတွေ့မြင်ရပါတယ်။အထင်ရှားဆုံးတာရကကတော့အောက်တိုဘာ2ရက်နေ့ညကစစ်ကောင်စီထောက်တိုင်လက်နက်ပွဲစားညှဉ်းလွှင်အောင်ဆိုသူကိုရန်ကုန်မြို့လယ်မှာရှင်းလင်းလိုက်နိုင်တာပဲဖြစ်ပါတယ်။စစ်တပ်နဲ့ပူးပေါင်းတဲ့စီးပွားရေးတမလက်နက်ပွဲစားညံလွင်အောင်ဟာစစ်တပ်ကိုထောက်ခံကြောင်းလူမှုကွန်ရက်စာမျက်နှာတွေကတဆင့်ထုတ်ဖော်ပြောဆိုလေးရှိပြီးအာနာရှင်ဟောင်းဦးနေဝင်းရဲ့မြေအင်းနေဝင်းနဲ့လည်းတထဲဝင်ဝင်ပတ်သက်သူဖြစ်ပါတယ်။စစ်တပ်အတိုင်းဝိုင်းမှာကိုညံဆိုပြီးလူသိများတဲ့ညံလွင်အောင်ဟာကာကွယ်ရေးဝန်ကြီးဌာနအတွက်နမည်ခံပြီးလိုအပ်တဲ့ပစ္စည်းတွေဝယ်ယူပေးနေရပြည်ရေးဝန်ကြီးဌာနနဲ့ပူပေါင်းပြီးပြည်သူတွေကိုဖိနှိပ်ဖို့အတွက်မျက်နှာမှတ်တဲ့စနစ်ပါဝင်တဲ့ CCTV တွေကိုတင်သွင်းပေးနေရတယ်လို့ညလွင်အောင်ကိုရှင်းလင်းခဲ့တဲ့ Urban Arms မြို့ပြတောက်ကြားတပ်ဖွဲ့ကစုံစမ်းဖော်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။ညလွင်အောင်ကိုလာတာမျိုးနယ်တွေကဖတ်တီးမှထမင်းကျော်ဆိုင်မှထမင်းကျော်စားနေချိန် Urban Arms ကတနက်နဲ့ပြစ်ခတ်ခဲ့လို့သိဆုံးသွားတာပါ။ Urban Arms အဖွဲ့ကတော့ဘီကင်းစွာစုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ညလွင်အောင်ဟာနေပြည်တော်ကာကွယ်ရေးဝန်ကြီးဌာနအမှတ်24ပြည်ရဲဝန်ကြီးဌာနရုံးအမှတ်49နဲ့ရန်ကုန်တိုင်းရဲတပ်ဖွဲ့မှူးရုံးတို့ကိုအတားအဆီးမရှိဝင်ထွက်သွားလာခွင့်ရှိသူလည်းဖြစ်ပါတယ်။တေဆုံးသူညလွင်အောင်ဟာအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုအပြည့်အဝထောက်ခံတဲ့အပြင်ရုရှားကိုမြန်မာစစ်တပ်ကိုယ်စားလှယ်တွေနဲ့အတူခရီးသွားခွင့်ရပြီးရုရှားကာကွယ်ရေးဝန်ကြီးဌာနညွှန်ကြားရေးမှူးနယ်ပါရင်းနှီးသူဖြစ်ပါတယ်။လူမှုကွန်ရက်မှာဒေါအောင်ဆန်းစုကြည်နဲ့တော်လန်ရေးတပ်ဖွဲ့ဝင်တွေကိုဆဲဆိုလေးရှိတဲ့ညံလွင်အောင်ဟာသူ့ရဲ့ဝန်ထမ်းတွေကိုစစ်တပ်ရဲ့အဓိဋ္ဌာန်လေးချက်ရွတ်ဆိုခိုင်းနေရှိရလို့အဘန်အောင်စ်မြို့ပြပျောက်ကြားတပ်ဖွဲ့ကစုံစမ်းဖော်ထုတ်ထားပါတယ်။အဘန်အောင်စ်မြို့ပြပျောက်ကြားတပ်ဖွဲ့ကစုံစမ်းဖော်ထုတ်ချက်တွေအရညံလွင်အောင်ဟာမြန်မာနိုင်ငံအပြင်ထိုင်းတရုတ်ရုရှားနဲ့ UAE နိုင်ငံတွေမှာ Northgate Engineering and Technology နာမည်နဲ့လုပ်ငန်းခွဲတွေဖွင့်လှစ်ထားပြီးငွေကြေးခွာချမှုချောမွေ့စေဖို့အတွက် Wells and Fair ဆိုတဲ့ပြပခရီးသွားကုမ္ပဏီတစ်ခုကိုလည်းထူထောင်ဖွင့်လှစ်ထားရလို့သိရပါတယ်ညံလွင်အောင်ဟာအနေအထိုင်တိုသိတဲ့အတွက်နမည်မထွက်ပဲလွတ်နေရဖြစ်ပြီးအဘန်အောင်စ်ကကာလာရှေချာစုံစမ်းပြီးဖော်ထုတ်ရှင်းလင်းခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။စစ်တပ်နဲ့ပေါင်းပြည်သူကိုဖိနှင်းစီးပွားရှာမဲ့ခရိုနီလက်သက်တွေအတွက်ညံလွင်အောင်ဟာပထမဆုံးသင်ခန်းစာဖြစ်ပြီးပေးချင်တဲ့သတင်းစကားကစစ်ကောင်စီနဲ့အပြည့်အဝပူးပေါင်းလို့ဘာကောင်းကျိုးမှမရှိနိုင်ဘူး။စစ်တပ်နဲ့ပူးပေါင်းတဲ့လုပ်ငန်းရှင်တွေကိုစည်ရင်းပြုစုထားပြီးအခွင့်အခါတက်နာနဲ့ဆက်လက်အရေးယူသွားမယ်လို့အာဘရန်အောင်စ်မျိုးပြပျောက်ကြားတပ်ဖွဲ့ဝင်တဦးကဆိုပါတယ်။ညံလွင်အောင်ရဲ့သတင်းကြားရတဲ့ပြည်သူတွေဟာဝမ်းသာအားရဖြစ်နေကြပြီးမျိုးပြပျောက်ကြားတွေကိုချီးကျူးစကားတွေဆိုတာတွေ့ရပါတယ်။စကောင်စီရဲ့ထောက်တိုင်ရေစခန်းလိုမျိုးထွေအုပ်ယုံလိုအခွန်ယုံလိုလာဝကယုံလိုမျိုးတခြားသောမျိုးပြပျောက်ကြားတိုက်ခိုက်မှုတွေလည်းဇက်တိုက်ရှိနေရတွေ့ရပင်မဲ့ညံလွင်အောင်လိုစကောင်စီထောက်တိုင်အကြီးစားကြီးကိုပြစ်ခတ်နှိမ်နင်းလိုက်နိုင်တာကတော့မျိုးပြပျောက်ကြားတွေအတွက်ကြီးမားတဲ့အောင်မြင်မှုဖြစ်တယ်လို့မျိုးပြပျောက်ကြားတွေရဲ့နောက်ထပ်ပြစ်မှတ်အသစ်တွေခက်စစ်စစ်မြင်လာရတော့မဲ့ရှေ့ပြေးတစ်ခုဖြစ်နိုင်ပါတယ်။